ဒီစီဝိုင်းလုပ်ငန်းတွေကိုပြန်လဲကုစားဖို့ပေါ့ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့အပိုင်းမှာကျွန်တော်တို့ဘယ်အဆက်ကလဲဆိုတော့ကျွန်တော်တို့အပိုင်း၃ပိုင်းရှိပါတယ်ပထမတစ်ခုကကျွန်တော်တို့ဗာလဲဆိုတော့ဘာနာရေးဆိုင်ရာကျွန်တော်ဖြည့်ရှော့မှုတွေကျွန်တော်ပေးဖို့ဒါအလုံးစတဲ့စဉ်းစားပြီးတော့မှာဒါအလုံးတည်ပြီးဖြစ်ပါလိမ့်မယ်စီမံဘာနာဝန်ကြီးဌာနကကျွန်တော်တို့ကလာစဉ်ဆောင
ဒီဒီဒီငွေကြေးပိုင်းဆိုင်ရာမူဝါဒအရပေါ့နော်ကျွန်တော်ဒီဘိုးနိုင်ငံတော်ဘိုးပန်လေးဒီကျွန်တော်တို့ချိတဲ့အတိုးနှုန်းဓာတ်တွေကိုကျွန်တော်တို့ကချော့ချပေးလိုက်တဲ့ဟာမျိုးပေါ့။၃00ကျွန်တော်ထပ်မှချော့ချပေးလိုက်တဲ့ကိစ္စမျိုးလေးတွေကျွန်တော်တို့လုပ်တယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်ခုနတင်ပြခဲ့တဲ့ချင်းငွေထုတ်ပေးတာပေါ့။ချင်းငွေထုတ်ပေးတဲ့အပိုင်းမှာလေကျွန်တော်တို့ ဆိုတော့ဒီဖြစ်စဉ်ဖြစ်တဲ့ကျင်းလုံးကကျွန်တော်တို့ကဒီရေဘော်ငွေရလိုလာတယ်။ဘာကြောင့်လဲဆိုတော့အဲ့ချိန်မှာချိုးစက်ယုံတဲ့ဟိုနဲ့ရရမယ်အနေထားဖြစ်လာတယ်။လို့ဒီမှာလေ50မှာပေးနိုင်တော့ဘူး။တချို့ကလေစက်ပြီး ပြည်တွင်းမှာရှိတဲ့နိုင်ငံသားတွေရဲ့အဆင်ပြေတွေကိုကျွန်တော်တို့ကပြန်လဲကုစားပေးဖို့ကျွန်တော်တို့ကဟိုစီမံခဲ့ပါတယ်။အဲ့တော့ဆက်လုပ်မယ့်အစီအစဉ်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ခုနပြောသလိုဂူလာပေးခဲ့တဲ့ကဏ္ဍအသုံးကျွန်တော်တိုင်းနာတစ်ခုဒီဆောင်ရွက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့အခြားလိုအပ်နေတဲ့ကဏ္ဍတွေကိုထပ်မံပြီးတော့မှနယ်ပယ်ချဲ့ချွင်ပြီးတော့ပေါ့နော်
diu, macam ni jauh ini macam tu biar bila me, cawan tu dia jangan lo tak kau me, cawan dia ni kau malah, lagi cawan lekang pun dah mabe, tapi dah ini masih dia lengan sih ni ka, mimi dah masih dia kau dah ini ada macam tua tinggal ya me, yang kau masih dia lengan sih ni ya, yang kau masih dia jauh masih saya malah bi tinggal ya me, pi jangan sesuatu lengan ni alam mula dah me, jangan jauh masih saya kau usang efon sesuatu me, pi jangan mana ngan lemah ya sih ngan me ada ngan. Tiga perempuan ini, perempuan ini, perempuan ini terus memang biar jenar komedi atau biar bisa bilo, topi itu abu sistemnya losong, apa yang jenar ini, udin dia lupa.